ပေါ်ချောင်းအောင်ဆန်းရုပ်ပုံပါငါးရာကျက်တန်းပုံစံတစ်ငွေဆက်ကူကို2020ပြည့်နှစ်ဇူလိုင်လ19ရက်အာဆာနီနေ့မှာစတင်ထုတ်ဝေပေးသွားမယ်လို့မြန်မာနိုင်ငံတော်ပေါ်ဟိုဘန်ကထုတ်ပြန်ကြေညာလိုက်ပါတယ်ပေါ်ချောင်းအောင်ဆန်းရုပ်ပုံပါငါးရာကျက်တန်းပုံစံတစ်ငွေဆက်ကူကို2020ပြည့်နှစ်ဇူလိုင်လ19ရက်နေ့အာဆာနီနေ့မှာစတင်ထုတ်ဝေသွားမယ်လို့ပေါ်ဟိုဘန်ကထုတ်ပြန်ကြေညာလိုက်
ဗိုလ်ချုပ်အောင်ဆန်ရုပ်ပုံပါ900ကျပ်တန်ငွေစက်ကူအရွယ်စားဟာအလျား150မီလီမီတာအနံ80မီလီမီတာရှိပြီးညီညွတ်ရောင်ရှိတဲ့ငွေစက်ကူအပေါ်ဘက်မှာမြန်မာနိုင်ငံတော်ဗဟိုဘဏ်စာတန်းကိုရိုက်နှိပ်ထားပါတယ်ငွေဆက်ကူရဲ့မျက်နှာစာပတ်မှာဗိုလ်ချုပ်အောင်ဆန်းပုံရိုက်နေထားပြီးတန်ဖိုးကိုငွေဆက်ကူရဲ့လက်ရပတ်မှာမြန်မာစာသားနဲ့900ကျပ်လို့ဖော်ပြထားပါတယ်။ဒေါင်းသုံးတော့မှလည်းငွေဆက်ကူတန်ဖိုးကိုကဏ္ဍတွေနဲ့ရိုက်နေထားပါတယ်။ငွေဆက်ကူနံပါတ်တွေကိုမြန်မာအက္ခရာမြန်မာကဏ္ဍနဲ့အလျားလိုက်အင်္ဂလိပ်အက္ခရာအင်္ဂလိပ်ကဏ္ဍနဲ့ဒေါင်းလိုက်ရိုက်နေထားပါတယ်။လက်ဝဲဘက်မှာဗိုလ်ချုပ်အောင်ဆန်းပုံရေးစာပါရှိပြီးလုံခြုံရေးကြိုကိုဒေါင်းလိုက်မြုပ်နှံထည့်သွင်းထားသလိုဘဲညာအစွန်းတွေမှာလည်းဖောင်းကြွလိုင်းတို့များကိုရိုက်နှိပ်ထားပါတယ်။ငွေဆက်ကူကြောဘက်မှာမြန်မာနိုင်ငံတော်ဘိုဘန်အဆောင်ဦးပုံရိုက်နှိပ်ထားပြီးအပေါ်ဘက်မှာ Central Bank of Myanmar စာတန်းအောက်တန်းမှာ500ကျပ်စာတန်းတွေကိုရိုက်နှိပ်ထားပါတယ်။ဒေါင်းသုံးတော့မှာငွေဆက်ကူတန်ဖိုးတွေကိုကဏ္ဍတွေနဲ့ရိုက်နှိပ်ထားပါတယ်။900ကျပ်တန်ငွေဆက်ကူတစ်ကိုမကြမီထုတ်ဝေတော့မှာဖြစ်ပေမဲ့လက်ရှိသုံးဆွဲနေတဲ့900ကျပ်တန်ငွေဆက်ကူတွေကလည်းတရားဝင်အဖြစ်ဆက်လက်တည်ရှိနေဦးမှာဖြစ်ပါတယ်။